ပကိုးတိုင်းမှာယောဂကုသခံရသူ၄တောင်ကျော်ရှိပြီးတော့အဲ့ဒီအထဲမှာပကိုးမြို့ကကုသခံရသူ၉၃၃ဦးအထိရှိကသေဆုံးသူကလည်း၅ဦးရှိနေပြီဖြစ်ပါတယ်။ပကိုးတိုင်းမှာဆိုရင်ပကိုးမြို့ကယောဂကုသခံရမှုအများဆုံးနဲ့သေဆုံးသူဦးရေအများဆုံးမြို့တစ်မြို့ဖြစ်ပြီးတော့ပကိုးမြို့ဟာဆိုရင်တော့ဝေါ၊ကဝါတနက်ပင်စတဲ့မြို့တွေကိုတွားတဲ့အဆုံမြို့တစ်မြို့လည်းဖြစ်ပါတယ်။အဲ့ဒီမြို့တွေမှာဆိ
ကျွန်တော်တို့ရဲ့ဒီနေ့ဆက်ရှိတဲ့ဇာတ်ကောင်းတွေကိုတင်ပြပေးပါမယ်။ဒီနေ့ဆက်ရှိတဲ့ဇာတ်ကောင်းတွေကတော့ဒီနေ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 ့
Kusamu Mashiali Ao, Nijabu Adragole, Bagodan Jamai, Uzi Muga, Ajambu, Yosuvarishan.